ရှေးဟောင်းယဉ်ကျေးမှုလက်ရာတွေကိုနှစ်ဆက်တရာစုရဲ့မော်ဒန်ဥပညာနဲ့ပေါင်းစပ်ပြီးအိမ်တွင်းအလှဆင်နိုင်တဲ့အပြင်မြမမှုအမှတ်တရလက်ဆောင်ဖြစ်ပေးနိုင်အောင်စံသစ်ထားတဲ့ရှေးဟောင်းပစ္စည်းတွေကိုဂျွန်ကိုကဂျန်ကုန်ဂလာရီမှာဂျန်ကုတ်ကမိတ်ဆက်ခဲ့ပါတယ်။မြမနိုင်ငံရဲ့စီးပွားရေးအချက်အချာကြတဲ့အပြင်ခေတ်သစ်ခေဟောင်းပေါင်းစပ်ထားတဲ့ရန်ကုန်မြို့ကအရေးအတွေး
ဒီမှာနိုင်ငံစီးပွားရေးမြို့တော်လည်းဖြစ်တယ်နောက်ပြီးတော့ခေတ်သစ်ခေတ်ဟောင်းနဲ့ပူးပေါင်းထားတဲ့မြို့တော်ဖြစ်တယ်ခုဆိုရင်အတိတ်ဘက်ကျတော့ဟိုဒီအရေးတွေးကောင်းတဲ့လက်ရမရောက်တဲ့ကွန်ပျူတာစီးကိုတင်စားတာဖြစ်တဲ့ကြောင့်ပေါ့ကျွန်တော်တို့ကလူပညာမြောက်တဲ့လက်ရမရောက်တဲ့ကွန်ပျူတာစီးဆိုတော့ကျွန်တော်ရည်ရွယ်ပြီးတော့ရန်ကုန်စမိုင်းနဲ့ပြေးဖြစ်တာပါဒီမှာနိုင်ငံ
နဲ့ interior designer အစရှိတဲ့ခန်းစားတွေမှာသူ့နေရာနဲ့သူကျွမ်းကျင်သူ၄ယောက်နဲ့ဖွဲ့စည်းထားတာပါ။ရှေးဟောင်းဓပုံတွေအမှုပညာလက်ရာတွေကိုပြန်လည်စမ်းသစ်ထားတဲ့သူတို့ရဲ့ဖန်တီးမှုတွေကိုဈေးကွက်မှာနိုင်ငံသား80ရာခိုင်နှုန်းလောက်ဝယ်ယူကြပြီးပြည်တွင်းအားပေးမှုကတော့30ရာခိုင်နှုန်းခန့်သာရှိပါသေးတယ်။မြန်မာနိုင်ငံကိုပထမအကြိမ်စရောက်ခဲကသဘောကျလို့အခြေချဖို့ဆုံးဖြတ်ခဲ့တဲ့ပြင်သစ်လူမျိုးဒယ်ဖရန်ဒယ်လိုမီကတော့သူဟာပေါ့ပကြီးဆရာမတယောက်ဖြစ်လို့မြန်မာနိုင်ငံအနှံ့ကသူခံစားမိတာတွေကိုပေါ့ပ်အပ်အနေနဲ့ဖန်တီးထားတာပါလို့ဆိုပါတယ်။သူဖန်တီးမှုတွေဟာမြမအမွေနှစ်တွေကိုကိုးစားပြုနိုင်ဖို့လည်းမျှော်လင့်နေပါတယ်။The first time I arrive in Myanmar, I fall in love with Myanmar. After I visited Bagan, I decided to stay in Myanmar. And everything I see, I make a fusion with my pop painter. So pop is colorful, is very bright. It's pop means popular. I really hope that with this collection, Myanmar will be known. As the beauty of the past and the heritage of the country.